ကျွန်တော်တို့ရဲ့ရှာနေကိုကျေးဇူးအပ်ပေးနေကြတဲ့ပရိသတ်များလိုင်းမော်တက်လာတာပါနော်ကျွန်တော်ရေးကြည့်လို့လိုင်းမော်တက်လာတာပါတမတော်ကကျူးလွန်มาတယ်ဆိုပြီးတော့ကဘာကိုလိန်မှုနော်စကိုင်းတိုင်းဒေသကြီးမှာတော့ပြင်ဆင်နေကြပါတယ်ဘလို့ပြင်ဆင်နေလဲလို့ဆိုရင်တမတော်စစ်ကြောင်းတွေလာရင်ထွက်ပြေးကြနော်ဘယ်ဟုတ်ပြေးကြဘယ်ဟုတ်ပြေးကြဆိုပြီးတော့မှသူတို့လှုပ်ဆော်ထားတာရှိတယ်ရှိတော့နော်ယူသားတဲ့ပြည်သူများအနေနဲ့မပြေးကြပါနဲ့တမတော်စစ်ကြောင်းလာတဲ့ဆိုရင်လဲသူတို့မှာမြည်သူကတော့အကြမ်းဖက်ဆိုတာစည်ရင်ပါပါတယ်ကိုယ်ရင်ကိုယ်ပါပဲကိုဘကိုယ်ပဲနေကြပါအဲ့တော့ခင်ဗျားတို့ဘာလုပ်ထားလဲလို့ဆိုရင်ယူသားတော့ပြည်သူများအနေနဲ့သိထားဖို့ခင်ဗျားတို့အခုဘာလုပ်ထားလဲလို့ဆိုရင်ခင်ဗျားတို့ပြေးမဲ့တော်ရီထဲမှာနော် PDF အမိခံအကြမ်းဖက်အဖွဲ့တွေကမိုင်းနေထောင်ထားပါတယ်အဲ့တော့ခင်ဗျားတို့ပြေးတာနဲ့အဲ့မိုင်းခွင်းထဲကိုရောက်မယ်ရောက်တာနဲ့ခင်ဗျားတို့မိုင်းနေနေပြီးတော့သတိရကြေးကြပျက်စီးကြမယ်အဲ့တော့ဘာလုပ်မလဲလို့ဆိုရင်တမတော်ကကျူးလွန်ပါတယ်ဆိုပြီးတော့ကဘာကိုနော်လိန်ဖို့အတွက်သူတို့ပြင်ဆင်ထားကြပါတယ်ဒါလက်ရှိကျွန်တော်တို့တရင်လှမ်းပေးတာပါနော်စကိုင်းတိုင်းနဲ့လှမ်းပြောလို့ပါဒီ లై ဗ်ကိုကြည့်ရှုနေတဲ့ညီကိုမောင်နှမများအနေနဲ့လည်းနော်စကိုင်းတိုင်းနဲ့အထိရောက်အောင်နော်ဟိုကူညီဝိုင်းဝန်းပေးကြပါဘာလို့ဆိုစစ်ကြောင်းလာရဆိုရင်နော်ယူသားတဲ့ပြည်သူမှန်တယ်ဆိုရင်မပြေးပါနဲ့အခုပြေးရမယ့်နေရာတွေကိုနော်သူတို့ PDF တွေကပြောလိမ့်မယ်နော်မိခင်ကြမ်းမဲ့တွေကပြောလိမ့်မယ်ပြောတဲ့ခါမှာမပြေးပါနဲ့အဲ့ဒီကိုဝင်ပြေးတာနဲ့ခင်ဗျားတို့မိုင်းတွေနင်းပြီးမှတိတ်ကြမှာပါနော်ကဘာကိုလိမ့်မှုအတွက်သူတို့ပြင်ဆင်နေတာပဲဖြစ်ပါတယ်အဲ့တော့တမတော်စစ်ကြောင်းလာတဲ့ဆိုရင်လည်းပြေးစရာမလိုပါဘူးကိုကယူသားသားမှမှန်ကန်တယ်ဆိုရင်ပြောတာပါအဲ့မယူသားတဲ့လူတွေကတော့ပြေးကောင်းပြေးပါလိမ့်မယ်အဲ့တော့ယူသားတဲ့ပြည်သူများအနေနဲ့သူများရောင်လို့လိုက်မရောင်ကြပါနဲ့ရောင်ရင်အသက်နဲ့ခန္ဓာကိုယ်ဆုံးရှုံးရပါလိမ့်မယ်အဲ့တော့တမတော်ကတော့ယူသားတဲ့ပြည်သူတွေကိုဘာမှလုပ်မှာမဟုတ်ပါဘူးအဲ့တော့သူတို့မှအမြင်စင်းတွေပါပြီးသားဖြစ်တဲ့အတွက်နော်ယူသားသောပြည်သူများအနေနဲ့မိမိနေအိမ်ကလွဲလို့ဘယ်မှထွက်မပြေးကြပါနဲ့နော်သူတို့မှစည်ရင်းရှိပြီးသားပါမြည်သူမြည်ဝါဆိုတာနော်အတွင်းသတင်းတွေရဲ့ပေးထားတာပဲဖြစ်ပါတယ်ယခုလဲအတွင်းထဲကလှမ်းပြီးသတင်းပေးတာပါပြည်သူတွေတိမ်မာကြောက်လို့ပါဒါဟုတ်ဟလာတင်ပြပေးပါနိုင်ငံတော်သိအောင်တင်ပြပေးပါပြည်သူတွေသိအောင်တင်ပြပေးပါဆိုလို့ယခု live ကိုကျွန်တော်လွှင့်ပြောရခြင်းဖြစ်ပါတယ်တမတော်စစ်ကြောင်းလာရင်မပြေးပါနဲ့တော်တဲ့တောင်းတဲ့ကိုဝင်မပြေးပါနဲ့ပြေးတာနဲ့ခင်ဗျားတို့မိုင်းနေနော် PDF အမိခံအကြမ်းဖက်အဖွဲ့တွေကထောင်ထားပါတယ်ကိုရက်ရွာမှာကိုအိမ်မှာပဲကိုနေကြပါယူသားတော့ပြည်သူများမှန်ကန်တဲ့ဆိုရင်ပြောတာပါမျိုးသားတဲ့သူတွေရဲ့စည်ရင်းတွေကိုလည်းတော့တာဝန်ရှိသူတွေထံမှာရောက်ရှိနေတဲ့ဆိုတဲ့အကြောင်းကိုလည်းကျွန်တော်တို့ကသိထားပါတယ်။ဒါတော့ပါပဲနော်။မျိုးသားတဲ့ပြည်သူဆိုရင်ကိုယ့်ရင်ကိုယ်ကိုယ့်ရဲ့ရွာကိုယ်မှာပဲနေကြပါ။တမတော်မှာစည်ရင်းတွေရှိပြီးသားပါ။နော်။ဘယ်ရွာကဘသူကဘသူဘာဆိုတာကိုစည်ရင်းတွေရှိပြီးသားဖြစ်တဲ့အတွက်မျိုးသားတော်မိဘပြည်သူများအနေနဲ့ကိုယ့်အိမ်ကိုယ့်ရွာမှာပဲနေနေချဖို့ကျွန်တော်အနေနဲ့နော်စေနာထားပြီးပြောပြခြင်းဖြစ်ပါတယ်။အတနဲ့ခန္ဓာကိုယ်ဆုံးရှုံးမှကြောက်လို့ကျွန်တော်ပြောပြခြင်းတာဖြစ်ပါတယ်ဒါတော့ပါပဲခင်ဗျအားလုံးပဲဘေးအခက်သိကင်းကျင်းကြပါစေဗျာเนาะလူရဆန္ဒအလုံးဝပြည့်စုံကြပါစေခင်ဗျဒီ లైట్ ကိုတွေ့သူများလဲเนาะစကိုင်းတိုင်းရဲ့အထီးအောင်เนาะပြည်သူများကြီးရောက်အောင်ကုညီဝိုင်းဝန်းပိုက်ပေးတာပါလို့ကျွန်တော်မေတ္တာရပ်ခံပါတယ်ခင်ဗျ